အစိုးရရဲ့တရားဝင်ထီလုံငန်းဖြစ်တဲ့အောင်မလေးထီလောကရဲ့မြင့်ဆုံးစုကြည်ဖြစ်တဲ့ကျက်သိန်းတထောင်ခွဲထီစုကြည်ကိုလာမယ့်မက်ချ်လာတရားနေ့မှာပထမဆုံးကျင်ဖြစ်စတင်ဖွင့်လှစ်ပြီးတော့မှာဖြစ်ပါတယ်။အခြေခံလောက်ခလာစာ4600ကျက်ရရှိတဲ့မြန်မာနိုင်ငံမှာထီတစောင်းကျက်တထောင်နှုန်းဆိုတာကလူတိုင်းလှလမ်းမိဖို့ခက်တဲ့မိုးကောင်းငင်ဖြစ်နေမလားဆိုတာပါပဲ။ပြပါတယ်သူကတော့ဟိုရင်တော့လို5000တွဲလို့10000တွဲလို့မဟုတ်ဘူးတစ်ဆောင်ချင်းလဲထိုးလို့ရတယ်ဆိုတော့တစ်ဆောင်ကို1000ဆိုတော့ထိုးတော့ထိုးပြောပါတယ်ဟိုမရှိစင်းရဲသားလဲတစ်ဆောင်နဲ့ထိုးချင်းလဲထိုးလို့ရတာပေါ့နော်အဲအဲ့လိုသဘောလေးတွေအစီပြပါတယ်ပေါက်လို့ရှိရင်လဲဟိုတော်တော်လေးခိုင်ခိုင်မာမာဟိုအတခုကိုထူတောင်းလို့ရတယ်အဲ့လိုလေးတော့ရှိပါတယ်ပေါက်ပါတယ်သူကစူကြီးအများကြီးပေါက်တာတော့မှန်တယ်လေကန်တရားရှိသေးတယ်လေတစုပဲရမှာအဲ့တစုကဒီတနိုင်ငံလုံးမှာအဲ့တစုဆိုတော့ကိုရီးယားရကျင်မှလည်းရမှာဒါပေမဲ့အများတန်းကိုကထိုးနေရမှာဆိုတော့လက်ကားလို့လို့တော့ပေးရမယ့်ပုံစံမျိုးဖြစ်လေရဟုတ်တယ်မလားကန်တရားပါကျင်မှပါမှာလေအဲ့ဒါဆိုတော့ဟိုမပေးနိုင်တော့ဘူးမထိုးနိုင်တော့ဘူးပေါ့ဘယ်လိုဖြစ်ချင်းလဲဆိုတော့အရင်လိုပဲပေါ့900ဒီလောက်600ဒီလောက်ဆိုရင်ကိုရီးယားထိုးနိုင်တယ်ထိုးနိုင်တဲ့အခါကျတော့ဟိုအော်ငါတော့ပောက်နိုးနိုးပောက်နိုးနိုးပေါ့နော်ငါလည်းရကျင်တယ်ပေါ့နော်ဒီပောက်ချင်တယ်ပေါ့အဲ့လိုမျိုးထိုးနိုင်တယ်အခုကဈေးကအရင်မြင့်သွားတဲ့အခါကျတော့အာဒါပောက်ခဲပါတယ်လေးဆိုပြီးတော့ထိုးနိုင်တော့ဈေးတော့နည်းနည်းကြီးတာပေါ့ဟိုစင်းစားဘယ်လိုတော့တော့ထိုးနိုင်တယ်မြေတထောင်ဆိုနည်းတာမဟုတ်နော်ဒါပေမဲ့ထိုးခင်းနဲ့ဒုက္ခနဲ့တော့ထိုးနိုင်တယ်ပတ်စံရှိတဲ့လူတွေကထိုးနိုင်တာပေါ့ကွာတထောင်လားအကြောင်းလား900အကြောင်းလားဟုတ်လားနော်900တထောင်ဓမ္မကြီးကဘယ်လိုလုပ်ထောင်းတယ်ဒီများကန်ဆန်းနိုင်ပါလားကျွန်တော်တို့ဟိုပါပေါ့တစ်ဆောင်မှကျွန်တော်တို့50လောက်ညံ့ရင်တော့ကျွန်တော်တို့ရောင်းနိုင်တယ်50 30လောက်20လောက်နဲ့ဆိုရင်ကျွန်တော်တို့အဲဒီတစ်ဆောင်တစ်ထောင်နဲ့မရောင်းနိုင်ပါဘူးဘာဖြစ်လို့လဲဆိုတော့အမျက်နေတော့စီစည်းတွေပါနေနေရှိတော့လေအဲကြောင့်ကိုက50ဝန်းကျင်လောက်ဝယ်ရရင်တော့တစ်ဆောင်တစ်ထောင်နဲ့ကျွန်တော်ရောင်းပေးပါတယ်တင်းတသား5000တန်းစီလက်မလျာကိုဝေးတစ်ထောင်ပြရောင်းချပေးနေပါသည်တစ်ဆောင်3ဆောင်5ဆောင်6ဆောင်အဲ့လိုမျိုးမင်္ဂလာဆောင်တွေဇုံထဲဝယ်တဲ့လူတွေနည်းတာပေါ့နေတော့တံပိုးကြီးတော့တချို့တွေကနှဆောင်မဲ့ထိုးကျင်တဲ့လူတွေများတော့ခွဲထုတ်ပေးရမြေတော့သူကတိန်း1000ဝဲထည့်ပေးရတယ်တိန်း1000ဝဲ5000က3စု2000က5စု1000က5စုစုတွေသူကထည့်ပေးတော့ထိုးလို့ကောင်းတာပေါ့5000ကျော်သူကအဆောင်ကြီးလျှော့လိုက်တော့စုမဲနေသွားတယ်ဟိုရခင်နှစ်တွေကကျက်100ကနေကျက်900ကျက်900ကနေကျက်1000ဆိုတာကလူတိုင်းအလွယ်တကူမတ်နိုင်တဲ့အိမ်မက်ဖြစ်ဖို့မလွယ်ကူပါဘူး။အောင်မလေးထီစုမဲတွေကိုဖွင့်လှစ်ပေးရမှာအောင်မလေးတင်းစုဌာနကနေထီလက်မှတ်ရောင်းချရတဲ့ငွေအားလုံးရဲ့40ရာခိုင်နှုန်းကိုနိုင်ငံတော်ပဏာငွေဖြစ်သိမ်းယူပြီး60ရာခိုင်နှုန်းကိုစုကြည်အဖြစ်ပြန်လည်စုမဲဖောက်ပေးမှာဖြစ်ပါတယ်။ကျွန်တော်တင်းထောက်ရင်းနိုင်ပါ။အိမ်တသား5000တန်းထီလက်မှတ်များကိုငွေတစ်ထောင်ဖြင့်ရောင်းချပေးနေပါသည်။ထီဖွင့်ရန်12ရက်တာကြာတော့23ရက်များထီပေါက်စင်ရပါ